အားလုံးမင်္ဂလာပါရှင်ဟန်နီတို့3 season entertainment ရဲ့ update message program ကနေပြီးတော့ကြိုဆိုလိုက်ပါလေရှင်ဒီကနေ့ဟန်နီတို့3 season photo and video workshop မှာတိတ်တချင်းလေးတွေလာရောက်ရိုက်ကူးသွားတယ်မမေစုနဲ့ရိုက်ကူးရေးအကြောင်းလေးတွေအခုလိုပဲသိဆုံဆွေးနွေးဖြစ်ခဲ့ပါလေရှင်မိုင်မင်္ဂလာပါရှင်မင်္ဂလာပါညီမလေးထပ်တွေ့ကြမမဒီနေ့တချင်းလာရောက်ရိုက်ကူးတဲ့အကြောင်းလေးပြောပြပါပါဒီနေ့ကလေတချင်း၃ပုတ်အင်ဒိုရိုက်တာပေါ့နော်လူတော့မပါသေးဘူးအင်ဒိုရိုက်တာအရင်ပထမဆုံးတချင်းကကျတော့အဖေပေါ့အဖေတချင်းလေးအရင်ရိုက်လိုက်တာပေါ့အဖေတချင်းကရေးထားတာကတော့တရေးဆရာကဆရာနောင်ရိုးတိကေဆန်တော်တို့တကယ်ကနေပြီးတော့ရေးဆက်ပေးထားတာအဲတချင်းလေးကိုအမပြန်ဆိုထားတယ်ပေါ့နော်ဆိုတော့အမတို့ရေးပေးထားတာပေါ့နော်ပြန်ဆိုထားတယ်ပေါ့အဲတချင်းလေးအရင်ဆုံးရိုက်တာပေါ့အကူလုံးနှလုံးသားချိန်ကအဖေအပြုံးများနဲ့အမုံမပွားရဲ့ပန်းအဖေအချင်းလေးကိုအသီးဖန်လေးထားတဲ့အသီးစီကမစင်တိုင်းနေကြတော့မစင်ကတော့ကိုခုဆိုအမတို့ဆရာပေါ့နော်ကောင်တာ point အမပဲတီးတယ်ပေါ့နော်တချင်းလေးအကုန်လုံးအမသွင်းတယ်ပြီးတော့ဘန်ကတော့ကောင်တာဘွဲ music ဘန်ပေါ့နော်မတို့ဆရာဘန်ပဲပေါ့အဲဘန်နဲ့ပဲတိခတ်ပါတယ်တချင်းတွေအကုန်လုံးဟုတ်အဲဆိုပထမတစ်ပုတ်ကတော့အဖေတချင်းပေါ့နော်အဖေတချင်းဒုတိယတချင်းကတော့ပိတ်ဆက်ချင်းဆိုတဲ့တချင်းလေးပေါ့နော်အဲတချင်းကိုကြတော့တေးဆရာရှူကီကရေးပေးထားပါတယ်ပြီးတော့ featuring အမဝင်ဆိုထားတာပေါ့နော် rap ကတော့မောင်လေးရှားညိုဒီဆိုထားပါတယ်ပိတ်ဆက်ချင်းဆိုတဲ့တချင်းလေးပေါ့နော်ဒုတိယတချင်းလေးကတော့ဒါကလူငယ်ဆန်ဆန်လေးပေါ့ငါကမြောက်မမစွာနေငါတို့ဦးစလန်ပါလေအရှိစရှောင်းမဲ့ခီလာလေးလေးမသားရနိုင်တော့လေဖြည့်စင်လို့မရတဲ့ပြဿနာတွေအသေးဖွဲကစောက်ကျွမ်းလာမယ်ဒီလိုနေပဲကြာရင်ငါလေးယူရလိမ့်မယ်အချင်းတတိယတချင်းရတော့ဆရာနောင်ရိုးဒီကေပဲရေးဆက်ပေးထားတာပါငိုချင်းပင်မဲ့ဆိုတဲ့တချင်းလေးပေါ့အဲတချင်းလေးကလှုပ်ထားတာတော့ကြာပြီတော်တော်ကြာပြီတနစ်ကျော်လောက်ရှိပြီဒါပေမဲ့အခုမှပဲပြန်ပြီးတော့ MTV ရိုက်ပြီးတော့ပြန်လှုပ်တာပေါ့နော်အကျန်းပုံစံမျိုးပေါ့နော်အမဆိုထားပြီးကိုဖုန်းနဲ့ကိုထည့်ထားတာပေါ့ကြာပြီအဲ့ဒါလေးအခုပြန်ပြီးအသက်သွဲမှာပေါ့နောက်ဆုံးတချင်းလေးပေါ့အဲတချင်းငိုချင်းပင်မဲ့ငိုခဲ့နေတာအကောင်လေးကလွဲသွားတာပေါ့နော်အဲ့လိုမျိုးကငိုတော့ငိုရတယ်အဖေတချင်းတော့လည်းငိုရတယ်သူလည်းငိုရတာပဲကွာအသေးခွက်တက်ခံပါလားအဲ့ဒါအဲ့ဒီချင်းလေးထွက်လာလို့ရှင်ခန်းစားချက်နဲ့ထပ်တူညီတဲ့ပရိသတ်တွေကလည်းငိုရမှာပဲအရင်တချင်းလေးနဲ့ပုံစံကွဲပြီးတော့နည်းနည်းလေးကွဲတယ်ဟုတ်ကွဲနည်းနည်းကွဲတာမဟုတ်တော်တော်ကွဲတာပေါ့နော်အဲ့လိုမျိုးဒီဘက်ကကျတော့အလွမ်းဆွေးဘက်သွားတယ်ဟိုဘက်ကကျတော့ rock ပိုင်းလေးသွားတာပေါ့အဲ့လိုမျိုးတွေပေါ့မတူတဲ့ပုံစံမျိုးလေးနဲ့ရတာအမျိုးမျိုးလေးနားဆင်လို့ရအောင်လို့ပေါ့နော်အဲ့လိုပဲကြိုးစားထားပါတယ်ဟုတ်အဲ့ဆိုအရင်တချင်းလေးတွေလည်းတစ်ချက်ပြိတ္တတွေမှတ်မိတော့အောင်လို့တစ်ချက်တင်ပြောပြပါအရင်တချင်းလေးတွေကကျတော့အမမသားဓမဲအသေးခွဲဆိုတဲ့တချင်းလေးထွက်ထားတယ်ငါကိုဆိုတဲ့တချင်းလေးလည်းထွက်ထားတယ်အဲ့ဒါတွေကပြီးတော့မိတ်တူများဆိုတဲ့တချင်းလေးထွက်ထားတယ်အချက်ကျွတ်သူအမောင်းတွေအထူးအလွမ်းတွေလက်တူငါစပဲပြတ်ချော်တဲ့နေရလက်တူရူနာတရားမြတ်တရားမိတ်တူဆွဲလို့မြဝေကဖြန့်ဝေကစေတနာလက်တူလူတွေလက်တူတချင်းတွေကတော့6ပုတ်လောက်ရှိပြီเนาะထွက်ထားတာအဲ့ဒါတွေများပါမေဆူရော့ဘတ်သွားတာပေါ့နော်မေဆူ YouTube မှာနားဆင်လို့ရပါတယ်အားလုံးတင်ထားပါတယ်ဟုတ်အခုတချင်းလေးနဲ့ဆိုတော့တချင်းပုံစံလေးတော့စုံတလောက်ရှိပြီစုံတလောက်ရှိပါပြီဟုတ်ထပ်ပြီးတော့ချပြချင်တာလေးရှိအောင်ပါဗောနော်ရှိပါတယ် surprise ပေါ့ဟုတ်အဲ့တော့နောက်တချင်းလေးလည်းထွက်လာဖို့ရှိပါတယ်ဟုတ်အခုဒီ3ပုတ်ကိုတော့အင်လိုက်အားတဲ့ကြိုးစားနေပါတယ်အဖေတချင်းလေးတော့အရင်ထွက်ဖို့ကြိုးစားနေပါတယ်ဟုတ်အဖေတချင်းကလည်းမိဘကဘယ်လိုပြောထောင်ခဲ့ရဆိုတော့အဲ့ဒါမျိုးလေးတွေပေါ့နော်ကိုမိဘရဲ့အရေးအောက်တောက်အောင်မနေခဲ့ရလေအဲ့ဒါမျိုးလေးတွေတော့ငါတင်ပြထားပါတယ် I got a queen love to a beauty way I go tight in a pair
ကဲ့ပါဟန်နီတို့ရဲ့ update message program ကိုကြည့်ရှုပေးနေကြသူတူတယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ရှင်နောက်ဗီဒီယိုလေးမှာပြန်တွေ့ကြပါမယ်နော်ရှောင်းသွားရမယ်တို့ရဲ့လမ်းဟာတေချာတွေ့နေပြီတို့သူတွေ့သွားကြမည်တို့ကြီးရှိစမည်ရှိမလို့စိတ်ကူ